ပြောက်ဆုံးသွားတဲ့ညှို့လင်ချင်းရဲ့စွန်းတဲ့ကြပြကာယထားနဲ့ငါလွဲသွားတယ်ပြီးတော့ညှို့လင့်ချင်းနဲ့လွဲနေတယ်စိတ်သက်သွင်ကြပြီးအိမ်ဖက်ကိုဦးတီလိုက်တယ်လမ်းဟာအတုံးမကျဘူးပြီးတော့ဘယ်ကားမှငါ့ကိုဝင်မတိုက်တော့ဘူးလမ်းတွေအားလုံးစုံစည်းသွားတဲ့ခက်ပြပြကုန်းဆောင်ပုံကိုငါတက်မယ်အဲ့ဒီလမ်းတွေနောက်ကိုပြန်ပြီးခြေရာခံလိုက်ချဲ့ကားထားတဲ့ဇလန်းတွေနဲ့တက်ပြီးပန်းပန်းတွေစီရောက်နေငါဝေဒနာခံစားနေရတာငါမသိဘူးဒါမှမဟုတ်အခုလိုစင်းနဲ့တွန့်လို့တဲ့ညမှာတစုံတစ်ယောက်ကနားလေရခက်တဲ့ပလူဂီတကိုတီးမှုတ်ပြီးပျော်ပါနေသလားဆိုတာလဲငါမသိဘူးငါတို့တွေဟာကပ်ပေါင်းများစွာနှစ်ပေါင်းများစွာငိုနေခဲကြရတယ်ဆိုတာတော့ငါသိတယ်ဟုတ်ပါအစင်ထာဝရကြီးငိုနေရအောင်ပါကားလို့ဒရူမွန်ဒရီအန်ဒရာဒီ